ချင်းညရင်ခုန်တဲ့တဲ့ကိုပြန်ဆုပ်ခဲ့တဲ့ချယ်ရီတင်ကိုမွန်ရင်းဆိုတော့ဆိုပိုင်တော်သားထွက်နေမြမဂီတလောကဆိုရင်တော့များတော့အဖြစ်သူ့တန်တဲ့ကိုကိုချာကိုတန်တဲ့သူ့ကိုချာနဲ့အပြန်အလှန်ခုတ်ချနေကြတာတွေများတာဖြစ်တယ်လို့တခြားနိုင်ငံသားကနာမည်ကြီးတခြင်းတွေရဲ့အတန်တွေကိုလည်းခိုးချပြီးတခြင်းဆက်ဆုပ်ထားတာတွေလက်ချိုးမရေတနံအောင်များပြတာပဲဖြစ်ပါတယ်ဒီလိုခိုးချမှုတွေများတာကြောင့်လည်းမြမဂီတလောကကဖွံ့ဖြိုးတင်းတဲ့လောက်မဖွံ့ဖြိုးသေးတာပဲဖြစ်ပါတယ်ဤပညာတွေတိုးတက်လာတဲ့ဒီနေ့ခေတ်မှာ AI ဤပညာကိုသုံးပြီးတခြင်းတွေရေးလို့ရနေတဲ့ခေတ်မှာတော့ copy တွေကရှိနေတော့မယ်ဖြစ်ပါတယ် copy ဆုံးလုံးနေအားမရပဲတချို့လူတွေကတခြင်းကိုဖျက်ပြီးဆိုတာမျိုးတွေလည်းရှိနေပြီဖြစ်ပါတယ်အစတော်ဆိုးပိုင်ကတော့သူ့ရဲ့ချင်းညအင်ခုန်တဲ့ခြင်းကိုဖျက်ဆီးပြီးဆိုနေတာကိုတော့သဘောမကျဘူးလို့ဆိုလာခဲ့ပါတယ်။နေမင်းွယ်ညွင့်မုံညမောင်ရေးွယ်ဆိုပြီးအစားချီတဲ့ချင်းညအင်ခုန်တဲ့ခြင်းဟာတစ်ချိန်လုံးကလည်းအရန်ကိုအောင်မြင်ခဲ့တဲ့ခြင်းဖြစ်တယ်လို့ခေဆက်ဆက်ပရိသတ်တွေကလည်းကန့်ညစ်တက်ခဲ့ကြပြီးအခုခေလူငယ်တွေကတောင်သဘောကျတဲ့ခြင်းတစ်ပုဒ်ပဲဖြစ်ပါတယ်။တခြင်းဖန်နေသူဆိုးပိုင်ကတော့ဒီခြင်းကိုချစ်သူကိုချော်ဖို့အတွက်ဖန်နေကြတာဖြစ်ပြီးသူ့ရဲ့ကိုယ်ပိုင်ခြင်းဖြစ်တဲ့အတွက်သူကခွင့်မတောင်းပဲပြန်ဆုံနေတာမျိုးကိုတွေ့တော့သဘောမကျဘူးလို့ဆိုပါတယ်အစတော်ဆိုးပိုင်နေနဲ့လေချင်းညအင်ခုန်တဲ့တခြင်းကိုအရန်သဘောကျတာဖြစ်ပြီးသူအနေနဲ့ပွဲတွေဆိုရင်တောင်ချင်းညအင်ခုန်တဲ့တခြင်းကိုနောက်ဆုံးပိတ်အနေနဲ့အမြဲဆိုလို့ရှိတယ်လို့ဆိုပါတယ်ဒီနေ့ထိကလေးတွေကတော့သူတခြင်းမှမဟုတ်ဘူးတခြားသူတွေရဲ့တခြင်းတွေကိုလည်းမိုးရင်အနှစ်သာရပြအောင်တည်ဆုံနေတာမျိုးတွေတွေ့ရတယ်အဲ့လိုမျိုးတွေမလုံးသင်ပါဘူးလို့ထောက်ပြပြောဆိုလာခဲ့ပါတယ်တကယ်လို့တခြင်းတွေကိုပြန်ဆိုခြင်းနဲ့ဆိုရင်တော့ပိုင်ရှင်စီမံမှုပိုင်ခွင့်လေးတော့တောင်းစီခြင်းနဲ့အချင်းညအင်ခုန်တဲ့တခြင်းဟာလည်းသူ့ရဲ့အုံနောက်ထဲကနေထွက်တဲ့တခြင်းတစ်ပုဒ်ဖြစ်တာကြောင့်သူ့ကိုခွင့်တောင်းပြီးမှပြန်ဆိုတင်တယ်လို့ဆိုလာခဲ့ပါတယ်တခြင်းတစ်ပုဒ်ပြန်ဆိုမယ်ဆိုရင်ပိုင်ရှင်စီမံမှုပိုင်ခွင့်တောင်းရမှာဖြစ်ပြီးဒါကလည်းလုံးတဲ့လုံးထက်တဲ့အလုပ်တစ်ခုပဲအဲ့လိုမှမဟုတ်ပဲကိုဆိုခြင်းရာကိုရှောက်ဆုံနေမယ်ဆိုရင်တော့ respect မရှိရကြတာပဲဖြစ်ပါတယ်အစတော်ဆိုးပိုင်ကတော့နောက်တခါသူ့တက်ချင်းတွေကိုခွင့်ပြုချက်မတောင်းပဲပြန်ဆုံနေတာမျိုးတွေတွေ့ရင်ငင်းခံနေမှာမဟုတ်ဘူးလှုပ်တဲ့လှုပ်ထိုက်တာကိုလှုပ်သွားမယ်လို့ဆိုပါတယ်တခြားနိုင်ငံကတချင်းတွေရဲ့တန်တင်တွေကို copy ယူပြီးစာသားပြောင်းမယ်ဆိုရင်တော့ကိုယ့်ကိုယ်ပိုင်လှလခွင့်နဲ့မို့လှုပ်ချင်ရင်လှုပ်လို့ရပါတယ်သူများတချင်းကိုပြန်ဆုံမယ်ဆိုရင်တော့ခွင့်ပြုချက်တောင်းရမယ်လို့ဆိုပါတယ်ဆိုးပိုင်ကတော့ချင်းညာရင်ခုန်တဲ့တချင်းဟာသူ့အောင်နောက်တဲကနေထုတ်ပြီးရေးသားထားတာဖြစ်တဲ့အတွက်တခြင်းကိုဖျက်ဆီးနေတဲ့အပေါ်မှာတခုခုတော့ပြန်လှုပ်ချင်တယ်လို့သူတခြင်းကိုဖျက်ဆီးနေတာကိုမကြိုက်ကြောင်းပြောပြလာခဲ့ပါတယ်ဒီချိန်ကိုတော့ခွင့်လွှတ်ပေးလိုက်မယ်နောက်တစ်ချိန်ကျရင်တော့ဘယ်လိုမှခွင့်ပြုပေးနိုင်မှာမဟုတ်ဘူးလို့ဆိုလာခဲ့ပါတယ်သူအနေနဲ့ချင်းညရင်ကုန်တဲ့တခြင်းကိုပြန်ဆိုထားတာကိုတိတောင်မသိပဲသူများလာပြောမှသိရတဲ့တခြင်းကိုတော့ခုချိန်ထိနားမထောင်ဖြစ်ဘူးလို့ဆိုပါတယ်ဇိုးပိုင်ရဲ့သတ္တမိတွေကလည်းအချင်းညရင်ကုန်တဲ့တခြင်းကိုဖျက်ဆိုထားတဲ့အပေါ်လက်မခံဘူးလို့ဆိုပါတယ်အချင်းညရင်ခုန်တဲ့တခြင်းကတော့လက်တလုံးမှာချယ်ရီတင်းကပြန်လည်တည်ဆူထားတာဖြစ်ပြီးပြိဿတ်တော်တော်များများကလည်းတခြင်းကိုဖျက်ဆီးနေတယ်ဆိုပြီးပြောဆိုဝေဖန်နေတာပဲဖြစ်ပါတယ်ချယ်ရီတင်းကလည်းအချင်းညရင်ခုန်တဲ့တခြင်းကိုဖျက်လို့ဖျက်ဆီးနေတည်ဆူခဲ့တာဖြစ်တာကြောင့်မူရင်းပန်ရှင်ဖြစ်တဲ့ဆိုးပိုင်းကလည်းစိတ်ပြက်နေတာဖြစ်တယ်လို့ပြိဿတ်တော်တော်များများကလည်းဝေဖန်နေကြတာပဲဖြစ်ပါတယ်ဆိုးပိုင်းကလည်းဘသူတခြင်းမဲ့ဖြစ်ဖြစ်ပြောင်းလို့တော့မရဘူးဒါကလည်းပရမသုံးကျင့်နဲ့နောက်ဆုံးကျင့်ဖြစ်ပါသေး။နောက်တစ်ကျင့်ဆိုရင်တော့ခွင့်လွှတ်မှာမဟုတ်ဘူး။ချယ်ရီတင်းဆိုထားတဲ့တခြင်းကိုတော့နားမထောင်ရသေးဘူး။နားထောင်ရင်စိတ်ဆင်းရဲမှာဆိုလို့နားမထောင်မှုဆိုပြီးပြောဆိုလာခဲ့တာပဲဖြစ်ပါတယ်။ပရိသတ်ကြီးကလည်းချယ်ရီတင်းတည်ဆိုထားတဲ့အချင်းညရင်ခုန်တဲ့တခြင်းကကောင်းလားမကောင်းဘူးလားဆိုတာကွန်မန့်ပေါ်မှာဝင်ရောက်ဆွေးနွေးပေးခဲ့ကြပါဦးနော်။